ကျွန်တော်တို့ရဲ့ရှာနေကိုကျေးချူးအပ်နေကြတဲ့ပြည်သမ्या No, Luri Chaiku, Say Nakaji Bahame, so you massa wakama. I Luri shop, we Lu Chai like, we let do it, Bahama Sam, and eh. Pure get, so get, look at Kanye. We don't Kayagan was Yamanogan, Toma Long Chulon, eh. Mudane, see young thing to another, Tandy job. Dine, Tanby, ah, Dishin Yogar. Together, we are Tidinan, eh, Pure Gazi, so Gazi. A China Ganga, Ludu goes on the loo. တကယ်တိုင်းပြည်ပြည်ပြည်စေတနာအမှန်နဲ့တာပေးစခဲ့ကြတဲ့ခေါင်းဆောင်တွေများကျွန်တော်နိုင်ငံမှာပေါ်ပေါက်လာမယ်ဆိုရင်ထောင်900၄၈ကနေဒီနေ့အချိန်ထိကျွန်တော်နိုင်ငံရဲ့တိုးတက်မှုဖြစ်စဉ်ဘယ်လောက်ရှိနေမလဲလို့ဒါလူတိုင်းမှန်းလို့ရတယ်ဒါပေမဲ့စကားတွေကိုလွယ်လွယ်ပြောပြီးတော့စုလွယ်နဲ့လွယ်ကတိတွေလွယ်လွယ်ပေးစာချုပ်တွေလွယ်လွယ်ချုပ်လက်မှတ်တွေလွယ်လွယ်ထိုးလောက်ချင်တိုင်း
တိုင်းပြည်မှာလွတ်လပ်ရေးရပြီးတဲ့ကနေတောက်လျှောက်ပြည်တွင်းစစ်အငုပ်ကြီးကကျန်လာပြီးတော့ဒီအငုပ်ကြီးကလည်းမိုးချိုးပြစ်ပြီးမီးလောင်ထားတဲ့မြေအောင်းနေတဲ့ဟိုမြေချက်ပုံတွေ့ဘူးကြလားမသိဘူးကျွန်တော်တို့တောရွာတွေမှာခြံဆိုင်ပြိုးတဲ့ခါကျတော့မြေချက်ဖုတ်တယ်ဆိုတာရှိတယ်အမိုက်နဲ့မြက်နဲ့ရောပေါက်ပြီးတော့အဓိကမြေကြီးကိုမီးဖုတ်သွားတာတငွေငွေနဲ့အဲ့ဒီမြေကြီးမီးဖုတ်ထားတဲ့မြေချက်ပုံဟာတကယ်ထားမယ်ဆိုရင်လာနေရှိပြီးတော့အများအားမီးလောင်တယ်ဒီလိုပဲလွတ်လပ်ရေးရဲ့နောက်မှာပြည်တွင်းစစ်မြေချက်ပုံကြီးဟာအဲ့ဒီအငုပ်ကြီးဟာမိုးချိုးခပြီးမြေကြီးထဲမှာပါမြေချက်တည်းလို့လောင်နေတဲ့အလောင်ကြီးဟာကိုနှစ်ပေါင်းဘယ်လောက်ရှိသွားပြီလဲအဲ့တော့ကျွန်တော်တို့ကရှေ့ကိုဘယ်လိုသွားကြမလဲဆိုတာဒါအရေးကြီးတယ်အားလုံးကိုစီကိုစီတီတီကြီးကြီးနဲ့ဒီမှုသားကိုလျှော့လိုက်မယ်ဆိုရင်တိုင်းပြည်ဘလောက်ထိတက်တာရသွားမလဲဆိုတာအလုံးမှုသားတွေမတုံ့ရဘူးဆိုရင်ဒါကတော့မှန်းလို့မရဘူးဒီနေ့ကဘာကြီးနဲ့ရှိပြီးတော့မှုသားကင်းအောင်တော့ဘယ်သူမှတတ်နိုင်မှာမဟုတ်ဘူးနော်လို့မနဲ့အိယာဒညာအိယာဝင်းအဟံပန်းတွေကစတာပဲဟိုတိတရဏိနာတရဏံကစတာပဲဘုရားတရားတန်ခါတရဏဂုံသုံးပါးနဲ့တဟရကပြင်စသီလာနိအင်္ဂါငါးလီနဲ့ပြည့်စုံညေတော်မူသောအကတိလံကရုဏမနှိစ္စသီလတော်မြတ်ကိုခါဖို့ပဆိုးခဲ့သူစောက်ထင်းနေကြတာပဲအိမ်ဆောင်နှက်တွေရွာဆောင်နှက်တွေပြီးတော့မြတ်စွာဘုရားကပြိဋိဘံမပြုတ်ခဲ့ရင်တော့တော်ပါတော့ကွာမင်းတို့နာကြီးလွန်းလို့ဟုတ်တာလည်းမဟုတ်ဘူးလို့ပြောပါသေးကြတယ်တေချာပေါက်ပြောမှာခဲအဲ့တော့အဲ့ဒီမှုသားတစ်ခုကိုအခြေခံပြီးတော့တိုင်းပြည်ပြတ်တာပြည်သူတွေသွေးမြေကြတာနော်ဒါဒါဒါကထားပါတော့ကျွန်တော်ဒီလောက်ကြီးခြေစင်းနေပြောနေတော့တချို့ကတော့ပြောလိုက်မယ်ဒီကောင်ကြီးလိုက်တယ်ကဝိကဝိုက်ခါနဲ့အဲတချို့ဟာတွေလည်းတဲ့တဲ့ပြောလို့မရတာတွေတချို့ဟာတွေလည်းအတန်တန်ရှင်းပြမှနားလဲတာတွေဒါတွေရှိတော့နားထောင်ခြင်းလည်းနားထောင်ကြပါဗျာကျွန်တော်တို့ကတော့လူကြိုက်များအောင်ပေါ်ပင်ကြတဲ့စကားတွေမပြောတတ်ဘူးမင်းလူလိုက်မင်းကြိုက်ဆောင်ပြီးတော့လဲအမှန်တရားမဟုတ်တာတွေကိုတော့ပြည်သူသိအောင်ချမပြခြင်းဒါတော့ကျွန်တော်တို့ကမှုသားကင်းရလားဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းမှုသားမကင်းဘူးကျွန်တော်ကိုယ်တိုင်လည်းမှုသားမကင်းဘူးဒီလောက်စိတ်ပြည့်စရာကောင်းတဲ့လောကကြီးအဲ့တော့ကဲကောင်းပြီဒီနေ့ကျွန်တော်စပြောတော့ကျွန်တော်တို့ကဖြစ်နေတဲ့ဖြစ်စဉ်ကိုပေါ်ပင်ဒါမနေ့ရလားမသိဘူးကျွန်တော်လိုက်လွှင့်ခဲ့တာပေါ်ပင်ပေါ့ဗျာလိုက်ပြီးတော့လူကြိုက်များအောင်ရှောက်ပြောနေုံနဲ့မပြီးဘူးဗျကျွန်တော်တို့ဒီသင်္ကန်းစာနဲ့နမူနာဆိုတာရှိတယ်ရှေ့ကကိုဥပမာရေတွေလွှမ်းမိုးနေတဲ့ကာလပေါ့ဗျာဝါဇူဝါကောင်မှာရာသီဥတုဖောက်ပြန်ပြီးတော့တချို့ကုန်းပေါ်တွေမှာရေတွေဖုံးလွှမ်းသွားတဲ့အချိန်ပေါ့လူတွေရက်ွက်တွေလည်းရေတွေပြည့်နေတယ်
အဲ့တော့ကျွန်တော်တို့ကဘေးကရက်ွက်သူရက်ွက်သားမဟုတ်တဲ့ဒီလမ်းသူလမ်းသားမဟုတ်တဲ့သူကရေတွေအဲ့လိုပြည့်နေတဲ့အဲ့ဒီလမ်းပေါ်ကိုလမ်းလျှောက်လာမယ်ဆိုရင်ဘယ်နားမှာကြိုက်ဘယ်နားမှာကသင်းဘယ်နားမှာခလုတ်ဒါတွေသိမှာမဟုတ်ဘူးအဲ့တော့ဘာလုပ်ရလဲဆိုတော့ရှေ့ရလူတွေလျှောက်သွားတဲ့အနောက်ကိုလိုက်ပြီးတော့ကျွန်တော်တို့လိုက်လျှောက်ရတယ်ရှေ့ရလူခလုတ်တိုက်ရင်အဲ့ဒီနေရာကိုကျွန်တော်တို့ကကွင်းပြီးတော့ရှေ့ရလူကြိုက်တဲ့ပြုတ်ကြရင်အဲ့နေရာကိုကွင်းပြီးတော့မှကျွန်တော်တို့ကဖြောက်ဖြောက်တန်းတန်းခလုတ်မထိစူးမညိပဲနဲ့ကျွန်တော်တို့လူတဲ့နေရာကိုရောက်လိုက်ပဲဒီလိုပဲလောကကြီးမှာဘယ်လိုစနစ်နဲ့ဘာပဲယူယူနိုင်ငံရေးရပဲဖြစ်ဘာသာရေးရဖြစ်ဖြစ်လူမှုရေးစီးပွားရေးချမ်းသာရေးအကုန်လုံးကျွန်တော်ဘာတွေနဲ့သွားရလဲဆိုတော့အဲ့ဒီရေဖုံးလွှမ်းထားတဲ့ခဏတာကာလကိုမရောက်ဘူးတဲ့ရက်ွက်တဲ့တွားရတဲ့သူလိုပဲရှေ့လူတွေကိုကြည့်ပြီးတော့မှရှေ့လူတွေခလုတ်တိုက်ပြီဆိုရင်ကျွန်တော်တို့ကဒါသင်္ကန်းစာယူရတယ်ရှေ့လူတွေကြောက်သေးပြုတ်ကြပြီဆိုကျွန်တော်တို့ကသင်္ကန်းစာယူပြီးတော့အဲ့ဒီလူသွားတဲ့လမ်းကိုမလိုက်ပဲနဲ့ရှောက်ပြီးသွားတယ်ရှေ့လူသွားတဲ့အတိုင်းဖြောက်ဖြောက်မမမမကန်ကန်ရောက်သွားရင်တော့ဒါနမူနာစံပြအနေနဲ့အဲ့ဒါကိုကြည့်ပြီးကျွန်တော်တို့ကနောက်ကလိုက်ရတယ်ဗျဒီလိုပဲကျွန်တော်တို့ဒီလောကကြီးကိုဖျက်ဆီးတဲ့အချိန်မှာအသီးသီးနယ်ပယ်အသီးသီးရှိတာကိုကိုမကျွမ်းကျင်နားမလဲတဲ့ကိစ္စတစ်ခုကိုရှေ့လူတွေဖြစ်ခဲ့တဲ့ရှောက်ခဲ့တဲ့လမ်းတွေကိုကြည့်ပြီးတော့ကျွန်တော်တို့ကသင်္ကန်းစာလည်းယူရတယ်နမူနာလည်းယူရတယ်အဲ့ဒါတွေကိုခြုံငုံသုံးသပ်ပြီးတော့မှအလုပ်တစ်ခုဆိုတာကကိုကိုကိုဘေးဥပါဒ်မဖြစ်အောင်လို့ဒါလုပ်ရတာအဲ့ဒါနဲ့ပို့ဆိုတာကိုလုံးလိုက်တဲ့လုံးရတစ်ခုကြောင့်ကိုကိုကိုဘေးဥပါဒ်ဖြစ်ုံနဲ့မကပဲနဲ့အများဘာဒုက္ခပေးပြီးဆိုရင်တော့ဒါဒါတော်တော်ဆိုးသွားပြီဗျကျွန်တော်အခုပြောနေတဲ့စကားတွေကကျွန်တော်ဘက်တစ်ဘက်တည်းကိုပြောတာမဟုတ်ဘူးနော်နှစ်ဘက်လုံးကိုပြောနေတာတစ်ဖက်ကလည်းရှေ့မှာဒီလိုလောက်ရမျိုးလောက်တော့မယ်ဆိုရင်တို့ရှေ့မှာလောက်ခဲ့တဲ့ငါတို့ရဲ့ဘိုးအီးကြီးဦးကြီးတော်ဖတ်ကြီးတော်နှောင်တော်ကြီးတွေအမတော်တွေဒီလိုကိစ္စမျိုးကြီးလောက်လိုက်တာဘာတွေဖြစ်ခဲ့လဲဘာတွေအောင်မြင်မှုရခဲ့လဲဒါကိုကြည့်ရမယ်အတ္တကိုခြေပခံမဲနဲ့တော့ဘယ်လို့မှလောက်လို့မရဒါကိုကြည့်ရပါဒါကိုတိလဲတိနေတယ်မြင်လဲမြင်နေတယ်ကြားလဲကြားနေပါရဲ့နဲ့ဒီလမ်းကြီးကိုနားလဲတဲ့လူတွေကမလုတ်ပါနဲ့လို့အတန်တန်တားရင်နဲ့အခုလုတ်ချလိုက်ကြတော့ဘလို့တွေခံစားနေရပြီလေအပြင်မှာဟန်လုတ်ပြီးအော်မနေနဲ့ဒီနေ့ဘာတွေဖြစ်ပြီးဘလို့ခံစားနေရပြီလဲဆိုတာကြည့်တတ်တဲ့မျက်လုံးတွေအခုမြင်နေကုန်ပြီမှန်ကြလားဒီလုတ်ရက်တွေမှန်ကြလားအဲ့တော့ကိုမလျှောက်ဘူးတဲ့လမ်းတစ်ခုလျှောက်မယ်ဆိုရင်ရှစ်လူကြခဲ့တဲ့ခလုတ်ကတဲ့ချောက်တွေကိုရှောင်းကွင်းပြီးမှဖြောက်ဖြောက်တန်းတန်းကိုလမ်းကိုရောက်ပါခုတော့စင်ငန်းတော်တူဖြစ်ချင်တာဖြစ်ဆိုတဲ့တပတ်တအမြင်နဲ့ဖြစ်ချင်တဲ့စန္ဒအချို့လဲမခံကျင်စိတ်လူငယ်တဘာဝနဲ့အမှားမှန်မခွဲကြဘဲနဲ့လှုပ်ရှင်တာလှုပ်ချလိုက်ကြတော့အခုမောင်တို့မယ်တို့ဘယ်လိုတွေခံစားနေရပြီလဲဘယ်လိုတွေခံစားနေရပြီလဲအေးဒါကတော့မင်းတို့ဘက်ဘိုင်းကိုပြောလိုက်တာပဲအချိန်မီချုပ်ရင်တော့အဆုတ်သက်သာတာပေါ့ကွာ။နော်။အချိန်မီချုပ်ရင်တော့အဆုတ်သက်သာတာ။ဒါခုပါကိုနားလဲကြတော့။တို့ဒီနေ့ဒီထပ်ပြီးပြောလို့လဲစကားလုံးသိမ့်မရှိတော့။ဒီနေ့ဒီပြောလို့စကားလုံးသိမ့်မရှိတော့။ပိုဆိုးတာကဗမာတိုင်းရင်းသားတွေကကိုဒေတာကိုနယ်မြေမဟုတ်တဲ့နေရာတွေကိုလွတ်မြောက်နယ်မြေရှာပြီးတော့သူများတွေဒီမှာခိုကပ်ပြီးနေရမယ်။ကိုနဲ့အတွင်မတူတလေမတူအစားတောက်ကစစိတ်ဓာတ်အယူဆခြင်းလုံးဝမတူတဲ့ဒူရဲ့လက်အောက်မှာဘဝပေးတက်ပြီးတော့အဆုံးလမ်းကိုရှောက်နေကြရတယ်ဘဝတွေသူဘလို့ခံစားကြရပြီလဲဟန်လောက်မနေကြရတယ်ဘလို့မျက်နှာကြည့်ပြီးနေနေကြရတာဟမ်အဲ့တော့အချိန်မီရှောက်ရင်တော့အဆုတ်သက်တာပဲအဲ့တော့မောင်တို့မယ်တို့အနေနဲ့တည်တည်ချာချာလေးစဉ်းစားကြဦးစိုးကြီးပြောနေတာนครเเละပြောနေတာဒီစကားပဲအခုမြင်နေရပြီတွေ့နေရပြီကြားနေရပြီတိလဲတိနေပြီဘလောက်ပဲဖုံးတာပိတ်တာပိတ်တာပိတ်တာသူ့အတူပေါ်လာကြတာပဲကဲဆရာဆရာကြီးတွေရဲ့အနေအထားကိုလည်းပြောကြည့်လိုက်ပါဦးဘာတွေဖြစ်ကုန်ပြီလဲလို့မင်းတို့တိတ်အားကိုးနေတဲ့နိုင်ငံတကာမှာဟုတ်ကုလားဗကားနဲ့ဝင်ဆန့်ပါတယ်ဆိုတော့
เสียเสียมาอีดิเสียอีดิบ่รู้ดิเพิ่นก็บ่มีล่ะไอ้ดิล้านนี่อ่ะกูมาผิดตาบ่กูอะเย็นๆเนี่ยอ่ะชื่อดิดาริอ่ะไอ้တော့อะคู่ไปပြောနိုင်တော့ละกูเฉยมาတော့อฉิมีช่อเห็นတော့สุบตะตาเว้ยกูบอกว่ากูหน้าเลยจ้าบุญเนี่ยกูเนี่ยมั่นกันเนี่ยล้มหยอกชินอะเย็นชาจ้ะจี้ๆเจ๋ๆเนี่ยต้ายเปียอีล้มหยอกอ๋อเหมียล้มหยอกอ๋อนอกมาเปียวไม่รู้ล้มหยอกโหด้วยไม่รู้สิ้นซาราတော့ เซมิโดมีบิจันสุบแต่หลูเนี่ยเส้นมาปอซาบินอกซงตะเยบาสุบยาวนี่แหละอเส้นမျိုးไม่ยောက်ขึ้นมาတော့ไม่รู้ว่าสุบยัดตัดนี่ก็ดางาโรอ่ะต้วยคว้ยยันไต่ได้สกาပြောနေတာမဟုတ်มูมะมันလို့ပြောနေတာတစ်ဖက်ကหลูတွေอ่ะလဲဒါမျိုးလှုပ်ရှားလာတာကအဆက်ဆက်ပါတားသိတာပါတော့အခုစောက်ရက်တွေကွဲပြီလှုပ်ရှားနေကြပါကွာလှုပ်ရှားနေကြပါကွာဒါလေးเจ้ามาอีกองนี่ เออลุษาနေကြပါကွာတိတ်ကုန်ပြီနှစ်ဖက်လုံးကောင်းလားတစ်ဖက်ကလည်းဒီတိုင်းပြည်ရဲ့တွေးတွေချွေးတွေနဲ့ရင်ပြီးတော့မှအမြတ်တုတ်ပြီးတော့ကိုဘဝအတွက်ခဏတာဒီဘဝတာအတွက်ကိုဒီလိုကြီးလှုပ်ရှားနေရတာပြည်သူတွေကသိကုန်ပြီတဖြည်းဖြည်းနဲ့ယွံလာပြီအဲ့ဒါတွေကဘာဖြစ်တာလဲဆိုတော့မင်းတို့ရန်သူလို့ထင်ထားတဲ့ဆရာဆရာကြီးတွေကအဲ့ဒါတွေအားလုံးတော့ကျင်နေပြီ อันโตนี่พี่ปုံสันเนี่ยขยี้สีจ้องอ่ะตรุ่ยเนี่ยวิวหาดิปုံสันนี่เปลี่ยนว่าดาเว้ยရှင်ๆไปติดเลยลွတ်ท้าไปไล่เลยซ้วยเลยยงเลยโหมั้นเลยเปี้ยเลยไปไอ้หลูหาမျိုးนี่ลွတ်ชะไปไล่တော့อาจารย์ติว่าดาโดอเมโหเรามาตะเกลุเนี่ยเนียมาเป้จ้าเป็ดยวยกอกป่วยเป้มะวนกูโหลနိုင်ငံတော်ရဲ့ထွတ်ထိတ်เนี่ยไอ้หลောက်မท้าပြไล่กูส่วนเอง แต่ตะลงตรุว่าตะไม้เนี่ยขยิ้มผิดออกบาเปียวเลยอ้าตะแกอเยชิ้นชื่อเนี่ยหลุดุก้องจองกูเนาะยะยะซะๆดิโลเว้เนียมาเป้เว้ปိတ်ท้าไล่เดหลွတ်ท้าไล่เดโซเรไอ้สุซวยเจ็ดจีอ่ะกบาตีตะยุ่ยตรุว่าตะไม้เนี่ยขยิ้มผิดตัวเว้ไอ้หลุดไปไล่เดเนียไปไล่เดผิดมั้ยสรแล้วติดเลยไอ้တော့เนียเป้บิอึดถ่ายเนียแล้วปู่ไล่ก็ชูใหม่ๆเนี่ยต่วยพี่รอกูบาดิผิดก่อนเว้ย ไอ้หลูเว้ยถ้ามึงไม่กูပြောနေတာถ้าหน้าဖက်လုံးပြောပါชวนใหม่ๆเนี่ยတွေ့လိုက်တော့အခုဘာတွေဖြစ်ကုန်ပြီလဲတို့လည်းမျက်နှာမပြရဲနောက်ဆုံးတို့อ่ะစိတ်လက်စိတ်ဒီตากู้တွေဘောမတွေခွေးตาตาဘွားတွေရောက်ကုန်ပြီအဲ့ဒါဘာကြောင့်ဖြစ်တာလဲသိလားအဲ့ဒါတစ်ဖက်ကမင်းတို့ပြောနေတယ်မင်းတို့ရန်သူရဲ့အမတန်ကြောက်စရာကောင်းတဲ့ เนาะมึงยันตูนี่แน่จี้มั้ยสรแล้วมึงอมตันจောက်เสียกาวเนี่ยมึงไม่ติดไหนเนี่ยมึงมีเนี่ยตาเนี่ยไม่ติดอ่ะไอ้ไอ้แท้มึงเอาลงจ่าก่อนกูแล้วมึงโกช้าปုံซันเนี่ยซ้วยแห่ล้วแห่ลุ่นเนี่ยมึงเนี่ยดีลุ่ยัดเนี่ยซ้อๆซี้ๆเมียมึงเนาะลุ่ชะไล่เองดีลุ่ยัดกูกระบ้าอ๋อปี่ตูเนี่ยอ๋อเป็ดว้าเต็มเนี่ยเมียมาหมดกูอ่ะ ไอ้တော့မသိမသာပုံစံနဲ့တတ်နိုင်တဲ့လောက်လုံနေပါရဲ့နဲ့မင်းတို့ကကျင်နိုင်ပိကလိုက်တဲ့ရှင်ကြတော့မင်းတို့ကအခုကဘာဖြစ်သွားလဲဆိုတော့ကမ္ဘာကျင်ဘအစိတ်အိုးကြီးတွေဖြစ်ကုန်ပြီ။ဒီအဲ့ဒါလေးသဘောပေါက်ကြပါကွာ။ငါကတော့မသိခင်နေရတဲ့အသက်တာတရက်တာအဖမ်းမခံရခင်တရက်တာတတ်နိုင်တဲ့လောက်တော့ငါရင်ထဲရရှိတာတွေကိုငါဖြတ်သန်းခဲ့ရတဲ့ အနိဋ္ဌာယုံအိဋ္ဌာယုံကျုံခဲ့ရတဲ့ဆိုးတာကောင်းတာကောင်းတာတော့သိမရှိပါဘူးเนาะဒါတွေနဲ့ရင်းပြီးတော့ငါလူသားတာဝန်ကြည်အောင်တော့ငါအလုပ်ငါလုပ်သွားမယ်ကဲမင်းတို့ဘိုင်းကတော့ဒီလောက်ပဲဒီဘက်ကကျွန်တော်တို့တရားဝင်ပြောမဲ့အပိုင်းအဲ့ဒါကပါလဲဆိုတော့ကျွန်တော်အခုသုံးနှုံးမှာကနိုင်ငံတော်အကြီးအကဲများလို့သုံးနှုံးပါဘာကြောင့်နိုင်ငံတော်အကြီးအကဲများလို့သုံးနှုံးလဲဆိုတော့နိုင်ငံတော်အကြီး
ตะไม้มาปုံจังမျိုးမျိုးလက်စင်ကမ်းပြီးတော့ကြက်တနာဘောင်းစုံကိုခါစီပြီးတော့ပြီးလိန်ဘဝနဲ့တိုင်းပြည်ကိုချောက်ထဲရဆွဆွတင်လာတဲ့လူတွေဖြစ်နေတဲ့အတွက်အဲ့ဒီရဲ့ခေါင်းဆောင်ပိုင်းတော်တော်များများကိုနိုင်ငံတော်အကြီးအကဲများလို့ပဲကျွန်တော်တို့ချုံကိုပြီးတော့ကျွန်တော်ကတော့ခေါ်မယ်အခုချိန်မှာကျွန်တော်ခေါ်လိုက်တဲ့ကျွန်တော်သုံးလုံးလိုက်တဲ့နိုင်ငံတော်အကြီးအကဲများဟာ
Belu faham dia, betul dia sura roti lopabi. Ayo biar. Dengan orang cikir dia, panal lima soane, time ibu ma, cua dah le dah, yang dah le dah. Mata dah lura, semua mata dah lura, tuh deh. Mata dah lura, seniaya bebe, terus dah demi ni ni. Di negeri, mian dah dah, mian dah dah, kain tuan ni dah, kebal le ni mian, yang tu le ni mian. Jangan apa itu lagi ni mea. Di dalam ni tu apa ini? Kau tu apa ini? Ayo, kecik punya ni macam tu juga. Lepas ni, nak bayar konsel lelau ti, akak dekat tu ada kebayi ya. Konsel lelau ni, konsel ni lelau tahu video, netau kau lelau ti, punya tu mewah tu aja. Adi bayar netau tersen, nak bayar. Natau nasi ti ti kencing ni yaro, ayam bungsa ni dua lumi aman dahau dija, dahau dija. Ayo terus dua ni le bungsa tain taga, belu dua ni le terus sen le show da piala suai da dua bini na. Nauta sekarang ni, abu muri low kain ni topi ane amide, kain tu awal sini de, cah awal biuhari, aku nongko nongko leji lo yoyo ne. Tam awal aku, kau di dia alilau ne, kau cina lagi de, kehausan ne haunga, kau yusa haunin ne, aku li ane jare duri alu biolai. Di ne, nengen orang cikai de, kene lioni aw, tapi u sen le shouta biale suai tua tuani dau ro, kamiharu nale jawa, tapi ro aku li ane jane, kamiharu pichine sandari kamiharu shau biol ne, shau mui ne, shau mui ne. Yang lomu ne, pihnya imu nak kuku, ini tambah lo tuan ini dah, nyanyi imu tuan cikam itu tuan ini, eh tahu tu apa? Yang dua le tambah lo poma, ini dengan orang cikai ni poma, nyanyi ini pasti dia tu, tuan tuan ini susu ni dek, eh tahu, luji ni tuan ini dek, lanjau ni, dekai le tuan lawan ni ada duri, caw ni ada lani, betai bubio video, kocin lekai bule, ati dia hari nero. Kami haru awli ani daria, time itu le lone nadlu, ni ni ini ambatan weir, ah cina mimpi ora, mimpi turu lebe, na payah sih tu abi hobe lebe, aku biama aga lega luwe, hobe dibe na pay lone lepat dek awat dek, payah la dulu berbe maro si jam abe, jani haru dinekalai ma ambatan nebar, cakulur a jani puna nebe me. Hobe di bagaro alam si jam. Si jam esuro, cenderu nengah ma, adika dari thama ga. Thangku ya sesa sika sa video, tekan apsi lambu tuat daru, tekan apsi, na luzu luwe ne, tekan apsi drenza senlim boe, tekan apsi lanshau da, tekan apsi teguro sanabiara, sesa sini nak bayu, tekan esu dabelu ni jar. Apa balai solo, lalu ia mana, dulu lalu ia jauh, sorry, kau zago ne, tapi lalu macam kau zago dia, lupa gua ye ia lor, kau zago ne uli, mihaji solo, atau mien tate mili, tekan apa sih, lambat tua, tekan apa sih, sana pia, tekan apa sih, tegoro lansha, tekan apa sih, rendah senin boleh lalu, eh, apa iya, tapi itu pelau, lewa kaya le. Tua lah le, lanjau le, nausha ni pihak aja le, macam pihak ni caw teh, macam cah ni caw teh, tapi caw ke aja raga, ai tekan apa sih, luzu luwiri ni, ai lu lolo biar le, cie ni, caw ni ngan mah, sesa sika sa video, tu mien tadi ni, nasate ku pihaji la, nasate mah, sesa sih ni matu le, sudu bawa pihak di, alam aku ego. Madu malu dah dah malu macam ni. Kalau tu ini tengah jauh video, tengah ini show belau ni, tengah ini mau video ni. Nasati pasi kau ni. Eh, naun naun, tengah ni apa sih? Nasati ka, sesa sih tuwe. Tahu siapa sih dah mula ya? Aku bila le naun bola ni, dah mula bola apa? Tengah jalan bang bola apa? Siapa lobi arah bila? Cibua le, lulu le cibua, time ini lo bakal tahu. Ludo garo, mienan cima be,
这个呢比大庙地魁庙多，潘地家嘛不。其实这个能不能来比着，我得去俺楼下读的，路都不敢不看那路呗，俺没来过的路路，阿是大白是有你的，阿是听嘛不会的呢，是这个的也比杨三的家了。楼上的多嘞，大爷都搂着跑了。哎呦，都从另外边来，是一轮也不搂跑。阿龙的他家马哥，其实是现在手里叫单笔把票多嘞，啊，对面打的米了，大庙的搂着的路，那啥的票也够几笔了，路有嘛的呀？单笔不嘛，这个那票单呢，阿里包上没有全部路，那在头西有哪里？我背的有苏西哪里？对喽，那时候苗会包着没有，苏会他哪里？哎，哪里呀？罗，没不呢？他代表代表是的，哎，哪里罗？面呢？所以，这里几几呢？弟弟，两个罗几个人呢？大不罗个，可能是也该弄了，大不罗哪里？家乡也是阿高龙，那是不然好，大不罗那位阿龙可能是也该弄耶。端里的人家不包嘛，哎，现在都不包米了，大米的呀咯，别多批批，这个那批大米的批哪了？批哪红嘞？旅游嘛的呀，没不呢？那得做使用年的，那时候别人嘛没样，别爸爸留他家嘛呗，啥高门的娃娃，都是吧？高家没输赢，把那户带住了的嘛，没一怕人不了嘛，我来了路的嘛，都是高家没输赢。有嘛不啊？一样的嘛。哎，那有嘛？那时候你俩爸来说了，大姨又对他比比，说了阿龙的他家嘛个，七十七呢，那十点呢，其他的皮什么的，代表对阿龙龙的他们皮什出来了，阿龙的我包他家不，路没路就代表表的，再再么再来不落呀？你搞就表现哪了？奶奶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 奶比如说是一样的压抑呢，楼内的面了，哎，你面屋啊了，可面路的老毛毛，哎，面屋啊，可面路的老毛毛，谁家？你那阿么咱土家的，别生的苦啊了，你他妈那谁嘛，没比那的压路多，不会嘛？那个我几个比较多的，在家里搞装逼几来人，阿龙呢嘛，没比那也亲的，那罗张队这边。叫那路大，叫那路大，当地输赢，大不了搞个有资金，叫那路大，不就去度假酒店啊？那边了，不就没扫描？哎呀嘛，不就没单水？啊个，不就没没有来提拨？实实叫那路没来个家嘞。哎，那哥，单边也搞上的要，单边也怕给你也，啊，目前是一个呀。阿哥，天天下下雨，明年来，明年来，明年来，啊，你六级的也。楼大看大的，你他的呀，不如前面没有效应，对吧？不如表大的，不如苏大的，不如楼大的，说就是说洛阳的咯。所以说，我这看大应该都没偏傲咯。看来嘛，要你的，莫给人。那等下来，你东姑家来嘛咯，来嘛西的来，莫喏。那那里咯，你他家不呀？不老把你偏偏的回来了。那不老陪你啊，把你皮鞭你别来喽，这里没啥米喽呢。我现在嘛，奥嘛，钱嘛嘛，对面那个里太米了，就那路也比当初怕的，那个路几个过来，奥家那家的，莫比比呢对。那咱来路比较晚的，只有来比较多比比，这里没啥家伙。爱情呢，莫比呢把你骗的来喽，过来。别多阿比，别多阿比，点没别没，喏，哎，过阿过，先打比着，过阿过，别先别没压着，不留下来不别，别先别看那不，
นี่ก็จะมาอะไรเปียวมั้ยแล้วตะคูญาติญาติมาอล่นหล่นซุ้งๆว่าได้สิทธิ์ท่องนั้นอีบ้าจอกเป็ดสีว่าล่ะแหละจนเราเนี่ยได้กันเราตะบร่าอีอุ่นนี่เว้ยตะเนียพี่ตอนแรกก็สิเอากระทาอีบ่บ่เจ้าจีนนี่เว้ยซุยะบ้าจอกพ่อมุงเล่จ่าว่าล่ะแหละเนาะด่าเรียสิทธิ์ท่าจะก้าวเนี่ยเนาะบ้าจอกเลยสรเอาไอ้อกก็นี่พี่อัตถกู แต่ก็ในวีออกกูไอ้จ๋าเนี่ยมาบาดิผิดกุโลแล้วซุจนเราอ้ามาแล้วเนี่ยแท้เปียวไว้เนาะจนเราก็มีมาเตียเว้ยชินเล่นเนาะแม้กิษาเนี่ยตะใหญ่ตะใส่เนี่ยอินฟอร์มาดิตรีทาบาตัวตัวปုံมันตัวตัวเยอินฟอร์มาไปพี่ตะอินฟอร์มาไปพี่ซาบาอินฟอร์มาไปพี่ตัวตัวปုံมันนี้เนี่ยยัดหยัวทุกข์มาไป หลุดทุกข์มาไปเว้ยเนี่ยตัวตัวนี้เนี่ยอินฟอร์มมาดิอะหมายบาตะนั้นมันไม่จ๋าตัวเราเลยตัวเลิกไปแล้วตัวซ้าจะสิเลยชาภุยซ้าตอกตัวอ่ะจัตตระเต็มไม่ใช่อยู่เอ้ไม่รู้ตรีถามานะเพชรอินฟอร์มมาดิจัจจะตรีถาเนาะงาเป็ดสิชื่อมาတော့ตลอดเม็ดสิยาနေไปติล่ะแท้ပြောไล่มาซุ๊ดๆเนาะซุ๊ดๆ ตัวตัวเอเชียเนี่ยโหด่านารูบารูเนี่ยอสินไซตรุตาวนตรุทั้นส่องพี่บาบ่ไม่รู้ซาเว้ยเนี่ยอะไรเนี่ยเว้ยถ้าไม่วันเจ้าเนี่ยอินฟอร์มมาดิบาตามาไม่จ๋าอยู่อ่ะแล้วทุกข์ไม่ไปอูเนาะลูกก้าวเนี่ยทุกข์ไม่ไปอูดุษย์ใหญ่ตะมาดิรอตรุจี้อ่ะเข้าป่าวตรุอ่ะตัวเอเชียเว้ยนี่ดิบานําไม่มาแล้วไม่ถั่วปูเนาะไอ้หลูดิบาไม่ผิดปูบาพยายามมาไม่ผิดปูตรุอ่ะ 2 ตันแล้วตรอจาหนีไปเออตรีทาเนาะน่ะพัดจ่องอินฟอร์มมาตรีทาเนาะแม้ตามาตั้วพี่ เมื่อไรกูจ้าชิบามีจีนเล่าวิชางาดีเลยก็ไม่ตีใจมันเบี้ยวกูเมื่อไงรู้ตะขาไปลุลุยามันเนาะเมื่อตามยานี่อะไรงั้นนี่กงจุ๊กสกาวะเมื่อตามยานี่เมื่อไงรู้ว่าเนี่ยน่ะเมียรู้สิชิบงเนี่ยยอนเลยแต่เมื่อคริสต์เนี่ยตะคู่อย่าไม่รู้จะเท่าเดือนเนี่ยก็โดดเดต้ารีด้วย เนเน่เลยเมียอตงแต่มะล่ะลูกเราเล็บไปพี่จีนะไม่รู้ก็รู้ว่าตะมาแล้วหมอบลุกจังมาแล้วหมอบไม่รู้ปอเรนชินไปไล่มาอุบดิปองเนี่ยนี่จัจจะตริถาตัวตัวอินฟอร์มมาบะกะลูกบาไปพี่ไทม์พี่อโจปิ่นนี่เลยโหเยตะพั่วรู้ซาพารู้เอสพีรู้ตุหลุเนี่ยตุชิบิดาเวตัวตัวเอเชียเนี่ยตุหลุตุหลุไปแล้วตุหมองเหมือนสุแล้วดุใหญ่ตะมาเวมงเลยมั้ย ตรุนี่แหละชื่อล่ะเว้ยทุ่ยไหวแท้มาแล้วเอซี้เว้ยบ้าพี่กูได้แม้ไอ้หลูนี่อ่ะบวชแล้วน่าจ้ะเลยกว่าเนาะตรุมีกองพากินตาละมีอ่ะมวยล่ะพี่แล้วตรุบวชนี่น่าแก่จ้ะเลยถ้าตรุอ่ะสู้เอซี้ลงนะบ้าพี่กูแม้อ่ะรออสินสักกูอ่ะแม้นักขะชื่อพี่เนาะแม้นักขิชาตัวพี่ ทีเดียวไม่รู้งานไรกูไม่รู้ตัวสูงหรือลูกกูไม่ไปอยู่ไอ้เจ้าหนึ่งงานไม่ไปอยู่งานมีพี่มาลุ้นๆเลยไม่รู้งานสาวกูไม่ใช่หรอแล้วแต่งานนี้กูจะสกาวไปดีไล่มาเย็นเอ็มมาไล่เลยไม่รู้ยังไงเนาะแต่แม่งงานรูปพิธาลุ้มยาไม่ได้กินเนาะนับพัดลงด้วยงานรูปเย็นเอ็มมาชิดาเรนเนี่ยด้านไหนก็เราได้พี่ตัดต่อ ด้านไหนเราได้ไม่ตัดต่อเนาะมิวมิวปุ่งนะมิวมิวจ้าเรียนเนี่ยงาภาษาปีดูจ้าของพี่น้อยในตัวมีอะไรก็งาเราพี่ตัวอะไรเว้ยงาพี่อะไรมันยิ่งมันยิ่งเนาะที่เป็นชี้เชี่ยมชี้เชี่ยน้าท้องเดินยิ่งน้าไม่ท้องเดินยิ่งไม่รู้ว่ามันรู้สินะอะไรไม่รู้เลยไม่รู้งาไม่ไปบูงาเราไล่หมดแต่ไปไล่ล้วนชาไล่มาเว้ยแต่ยาวเว้ยชี้ชี้เนี่ยยาวเว้ยชี้ชี้ ต้องยาวไปชี้ๆอ้าวก็ไปไล่เลยไม่รู้หรอกว่าเราก็ไล่ล้วนมั้ยเนาะดารางาสกาก็ไม่เปล่าพี่เนาะงาไอ้เราเปล่าพี่ส่วนเนาะมึงรู้งานี่กูชุบมาดีเจ้าอินเทพเปล่าว่ะล่ะมึงรู้ว่ามึงบาไปลุกซาลุกซานะพัดชนเนาะไม่ลุกเนี่ยดิล่ะเอ้จัจจะตริถาเนาะนะพัดชนไม่ลุกเนี่ยเนาะ